ပြရသာရရသာပြရသာရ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 ရသ
စစ်တပ်နဲ့ KNU တို့အကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကလည်းသိရပါတယ်စစ်ကူပေးဖို့အတွက်ထပ်ပြီးရောက်လာတဲ့စစ်ကောင်စီတပ်သားတွေဟာ KNL ရဲ့ကာကင်းတဲ့ဂျင်ဆိုင်တွေ့ခဲ့ပြီးတိုက်ပွဲတွေဆက်တယ်ဖြစ်ခဲ့ကြောင်းနေ့လယ်12နာရီခန့်အထိလက်နက်ကြီးလက်နက်ငယ်အသံတွေကိုကြားနေရဆဲဖြစ်ကြောင်းစစ်ဆောင်ဒေသခံတို့ကပြောပါတယ်တော့မေတော့လက်စိတ်မှာကဘိတ်ကလောက်ဆိုရဲဘိတ်ကလောက်မှာပြေယူကကာကင်းရှိတာဟိုကာကင်းကအဖွဲ့တွေကဒီကောင်တွေတက်လာသိရလို့ဆိုတဲ့အထက်ကထုတ်ကြည့်တာဒီဇင်ဘာ16ရက်နေ့မှာမြောက်ရီမြို့ကနေထွက်လာတဲ့စစ်ကောင်စီတပ်တွေနဲ့အတူသူတို့ရဲ့လက်အောက်ခံကရင်လက်နက်ကိုင်တပ်ဖွဲ့တစ်ခုဖြစ်တဲ့နေကြောင်တပ် PGF တွေလည်းပါဝင်နေတယ်လို့ဒေသခံတချို့ကပြောပါတယ်။ KNL နဲ့အတူပူးတွဲပါဝင်တိုက်ခိုက်နေတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ PDF တို့ကလည်းဒီဇင်ဘာ16ရက်နေ့တိုက်ပွဲမှာနှစ်ဖက်အကြဆုံးရှိကြောင်းမွန်းလွဲ2နာရီခွဲလောက်မှာမြန်မာနောက်ကိုပြောပါတယ်။တိုက်ပွဲကြောင့်မြောက်ရီမြို့နဲ့မဲထော်တလီရွာကိုဆက်သွယ်ထားတဲ့လမ်းကိုစစ်ကောင်စီကပိတ်ထားလိုက်ပြီးထက်သမဲ့ခီးတဲ့တွေကိုပြန်လဲခိုင်းနေကြောင်းဒေသခံတအူးကိုကိုကပီကင်းရင်တင်းထဏာ KIC ကရေးသားထားပါတယ်ဒီဇင်ဘာ16ရက်နေ့တိုက်ပွဲမှာစစ်ကောင်စီဘက်က4ဦးသေဆုံးကြောင်းတိုက်ပွဲအတွင်းပါဝင်တိုက်ခိုက်နေတဲ့ PDF အဖွဲ့ဝင်နောက်တအူးကဆိုပါတယ်ဆိုတော့ဘုရားကတို့ဒီဘက်ကိုတက်လာတာကျွန်တော်အားကြီးနေတယ်ကျွန်တော်ပြစ်ဖို့တော့မေးပေးတာကျွန်တော်ဒီဘက်ကိုဒီနေ့ကိုတည်းကိုတက်လာပြီဆိုတော့အဲ7နာရီလောက်ရမှအဲတို့စပြီးတော့ကျွန်တော်ဒီအဲတော့နေ့ကိတ်ဘက်ကိုတို့ကထပြီးစပြီးတော့ဟိုဟာကျွန်တော်ညကစားပြီးဖြစ်တာ။အကြအကြပြီးတော့လက်လက်ကြီးနဲ့အဲဒီဒီလူတွေရောရှိတဲ့ရွာထဲမှာရှိတဲ့လူတွေလည်းတက်မမနေရဘူး။ဘယ်မှာချွတ်ချွတ်အိမ်ပေါ်ကြာပြီးတော့အဲအိမ်ကိုမိအောင်ရတာရှိတယ်။တို့လက်လက်ကြီးတွေကကိုယ့်ရဲ့ဒီတို့ဒီဆိုင်ကင်းတွေညောင်းမင်းတွေပါအဲ့ဘက်တွေကြာရတယ်ရှိတယ်။ဒီဇင်ဘာ16ရက်နေ့မနက်၈နာရီကစပြီးမဲထော်တလေးဂိတ်ဘက်ကိုစစ်ကောင်စီတပ်တွေဘက်ကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခတ်ခဲ့ပြီးညနေ၅နာရီအထိတိုက်ပွဲတွေဖြစ်ပွားနေခဲ့တာပါ။စကောက်စီတက်ဟာမဟိကလောရွာဖုံးကြောင်းနဲ့စာတင်ကြောင်းတွေမှာတက်ဆွဲထားပြီးလေးကကောအနီးဘက်ဝင်းကျင်ကိုလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်နေကြောင်းစာတင်ကြောင်းမှာစစ်သားတွေနဲ့ KNL နဲ့ PDF အဖွဲ့ဝင်တွေမျက်နှာချင်းဆိုင်ပြစ်ခတ်မှုဖြစ်ပြီးစကောက်စီတက်အဖွဲ့ဝင်၄ဦးနေရာမှာနေတည်ဆုံသွားတယ်လို့ PDF လူငယ်တအူးကဆက်ပြောပါတယ်။ဒီသဘာ15ရက်နေ့တိုက်ပွဲမှာတည်ဆုံသွားတဲ့စစ်သားအလောက်တွေကိုစကောက်စီတက်ကပြန်တယ်မသွားတာကြောင့်ဒီနေ့မနက်မှာ KNL နဲ့ PDF အဖွဲ့ဝင်တွေကရှင်းပြလိုက်ရတယ်လို့သူကဆက်ပြောပါတယ်။မထော်တလေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဒေသခံ200ခန့်ဟာတောင်းရင်မြစ်ကိုဆက်လီလီနဲ့ဖြတ်ကူးပြီးထိုင်းနိုင်ငံဘက်ချက်ကိုထွက်ပြေးရတယ်လို့မထော်တလေးရွာကဒေသခံမျိုးသားတဦးကပြောပါတယ်။ကျွန်တော်နေနေရောလေကျွန်တော်ဖြစ်ဖြစ်ချင်းပါပဲကျွန်တော်နေတဲ့နေရာကိုစစ်တော်တွေကရောက်လာတယ်။ကျွန်တော်တို့နဲ့တော့တန်းတူးစီ6ယောက်လုံးနဲ့အမတန်းတူးတော့ကျွန်တော်တို့ကအချုပ်ကြီးကိုရင်းနဲ့တဲတော့ဒီကောင်တွေဘာမှမလုပ်ဘဲနဲ့ကျွန်တော်အားနဲ့ပဲတောင်းရင်ဘက်ကိုပြန်ကူးတာပေါ့နော်။အဲနောက်ပိုင်းကျွန်တော်တတုပ်ကူရတဲ့အချိန်မှာနောက်လူတွေတော့ဘေးမကူတဲ့အခြေအနေမျိုးရှိတယ်အခုလိုဒေသခံတွေအများအပြားတောင်းရင်မြစ်ကိုဖျက်ကူးစင်မှာစစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်မြစ်တစ်ဖက်ကမှရှိတဲ့ထိုင်းစစ်တပ်ကလည်းပြန်လည်ပစ်ခတ်ခဲ့တယ်လို့သူကဆက်ပြောပါတယ်။စစ်ရှောက်ထွက်ပြေးလာသူတွေကိုထိုင်းအနာပိုင်တွေကနွားကြံတစ်ခုမှနေရာချထားပေးပြီးမွန်းလွဲပိုင်းမှာနေလက်စားတွေဝေပေးခဲ့ကြောင်းမွန်းတက်12နိုင်လောက်မှပစ်ခတ်မှုတွေရပ်သွားပေမဲ့မွန်းလွဲ2နိုင်ခွဲလောက်မှပစ်ခတ်မှုတွေပြန်ဖြစ်လာတယ်လို့သူကဆက်ပြောပါတယ်။လေးကကောဘက်မှာဖြစ်ပွားနေတဲ့တိုက်ပွဲအတွင်းအနာသိစစ်တပ်ကပြစ်ခတ်လိုက်တာလို့ယူဆရတဲ့လက်နက်ကြီးကြီးတလုံးဟာထိုင်းနိုင်ငံဘက်ခြမ်းကစစ်ရှောင်းတွေနေထိုင်ရာအနားမှာကြားရောက်ပောက်ခွဲခဲ့ပေမဲ့ထိခိုက်ဒဏ်ရာရသူမရှိဘူးလို့အဲ့ဒီနေရာမှာရောက်ရှိနေသူ2ဦးထံကနေသိရပါဗျ။လေကီကောမြို့တည် area အတွင်းမှာအနာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေသူတွေပြည်သူ့ကာကွယ်တပ်ဖွဲ့ PDF အဖွဲ့ဝင်တွေခိုးလုံနေတယ်ဆိုပြီးစစ်ကောင်စီတပ်ကယူဆကဒီဇင်ဘာ14ရက်နေ့မှာအင်အား200လောက်နဲ့ဝင်ရောက်ရှာဖွေဖမ်းဆီးခဲ့တာပါ။ဧရီတိုင်းမြောင်မြလွတ်တော်အမတ်ဦးဝေလင်းအောင်အပါဝင်လူ30ထက်မနည်းဖမ်းဆီးခံရတယ်လို့ကြားသိရပေမဲ့ဒီနေ့ထိအများပြားထွက်ပြေးနေကြတာကြောင့်ဖမ်းဆီးခံရသူရဲ့အရေအတွက်နဲ့အသေးစိတ်အချက်ကိုတော့အတိမပြုနိုင်သေးပါဘူးဖမ်းရတဲ့အထက်မှာအမတ်နှစ်ဦးပါတယ်လို့စစ်ကောင်စီက RFA သတင်းဌာနကိုပြောထားပါတယ်လေးကောမျိုးသစ်အတွင်းရောက်ရှိခိုးလုံနေတာ9လလောက်ရှိနေပြီးစစ်အာဏာရှင်ကိုစန့်ကျင်သူလူငယ်တဦးကအဲ့ဒီနေရာမှာစစ်တပ်ကမကြာခဏရှာဖွေလေးရှိကြောင်းသူနေထိုင်စဉ်ကာလအတွင်း6ကြိမ်မြောက်ရှာဖွေတာဖြစ်ကြောင်းဒီကနေ့မနက်မှာမြန်မာနောင်းကိုပြောပါတယ်ခဏခဏတော့သူတို့အဲ့လိုမျိုးဝင်စစ်တာတွေရရှိရယ်အာ
ဝင်စစ်တယ်ဆိုလို့ရှိရင်အရင်ကတော့ဒီလိုပဲပေါ့နော်ရက်ကွက်ကိုဘယ်လောက်ကိုဝင်စစ်မယ်ဆိုကျွန်တော်တို့ကြိုတင်တရင်ရတော့ကျွန်တော်တို့ဟိုလိုပဲဒီလိုပဲရှိနေကြတဲ့သူတွေပေါ့ဟိုစိတ်မဖြစ်တဲ့စိတ်မဖြစ်ဘူးလို့ထင်တဲ့သူတွေပေါ့သူတို့နဲ့တွေ့လို့ရှိရင်ထိတဲ့တွေ့လို့ရှိရင်ပြောရမှာခတ်တဲ့သူတွေကအဲ့လိုမျိုးနေမိကမဟုတ်တဲ့သူတွေကကျွန်တော်ရှောင်ချက်တင်ရတော့ချစ်ကြရပေါ့နော်ဒါမှမဟုတ်လဲကျွန်တော်တို့ရှောင်လိုက်တိုင်းဒီလိုမျိုးတိုက်ပွဲမဖြစ်ခင်ပထမနေ့ရလို့မျိုးကျွန်တော်တို့ဖမ်းတာစီးတာမျိုးလို့မျိုးမဖြစ်ဘူးလေတခါမှမဖြစ်ဘူးတဲ့ခါကျတော့အကုန်လုံးကလည်းနည်းနည်းပါအော်သူတို့ဝင်လာတယ်သူတို့စစ်ချက်ရှိရစ်အိတ်စစ်ချင်တဲ့အိမ်စစ်သွားတယ်ပြီးတော့လို့ရှိရင်ပြန်သွားတာပဲဆိုပြီးတော့နည်းနည်းပဲအဲစိတ်တွေနည်းနည်းပေါ့ကြတာပေါ့နော်ဒီလိုဒီလိုလီကီကော်ထဲမှာလည်းဒီလိုဖမ်းစီးလိုက်မယ်လို့မထင်မဲနဲ့နေခဲ့ကြရတယ်ရှိတယ်ပေါ့နော်အများကြီးလွတ်တော့ကိုစရယ်ကိုဝင်လင်းအောင်ဒီစပြီးတော့ကိုဝင်လောင်တို့စဖမ်းခဲ့တဲ့အချိန်ကစပြီးတော့ကျွန်တော်တို့လည်းအဲ့လိုမျိုးလန့်သွားကြတာပေါ့နော်အဝင်လာတယ်အเจ้าမဲမရှိပဲနဲ့ပြီးရင်ဟိုလူငယ်တွေကိုလမ်းမှာဖြတ်သွားတဲ့လူငယ်တွေကိုမတင်ကားတို့လမ်းခေါ်ပြီးတော့စစ်တယ်သူတို့စဝင်လာနေတယ်ကျွန်တော်တို့ရှောင်လို့ကတိတ်မရတော့ဘူးဆိုသူတို့ပတ်ပတ်လေကင်းမုံချပြီးတော့ဝင်လာတာအင်းညမှာပဲကျွန်တော်တို့တရင်နေကြတယ်တိုက်ပွဲဖြစ်မလို့လို့မဖြစ်မလို့လို့နဲ့ပေါ့နော်ပြီးလိုက်လို့ရှိရင်တော့နှစ်ဖက်ညှိနှိုင်းနေတယ်လို့ပဲပြောတယ်ကြားတယ်ဒီဘက်ဆက်လျက်နေညမှာ KNU ကနိုင်ငံရေးသမားတွေနဲ့ခေလုံသူတချို့ကိုတခြားနေရာကိုခေါ်ထုတ်ပေးကြတာကိုတွေ့ရကြောင်းစစ်တပ်လာမယ်ဆိုတာကိုလေးကေကောမှာနေထိုင်သူတချို့ကတရက်ကြိုတင်ပြီးသတင်းရခဲ့ကြောင်းသူကဆက်ပြောပါတယ်။နောက်နေ့မနက်မှာကျွန်တော်သတင်းရတယ်။လေးကေကောတွေကနေပြီးတော့မှမနက်9နာရီမထိုးခင်အကုန်လုံးအပြီးထွက်ထားကြပါဘူး။အချိန်နဲ့ကတော့ပြစ်မိရပြီဆိုတဲ့သတင်းမျိုးရတယ်။ရတော့ကျွန်တော်လည်းမနက်4နာရီလောက်တည်းထားပြီးတော့သွားကြတာပေါ့နော်လွတ်ရနေရကိုကျွန်တော်ရှောင်ကြတယ်။ခုလို KNU နေမြေတွင်းစစ်တပ်ကလာရောက်ပြီးဖမ်းဆီးခဲ့တာကြောင့် KNL နဲ့စစ်ရေးတင်းမာခဲ့ပြီးနောက်တနေ့ဒီဇင်ဘာလ15ရက်နေ့မှာ KNL နဲ့အဲ့ဒီနေရာကိုရောက်ရှိနေတဲ့စစ်တပ်ဟာတိုက်ပွဲတွေဖြစ်ပွားခဲ့တာပါစစ်တပ်ဟာစစ်ရေးအတာစီရဖို့၄ကီကောမြို့သစ်ရက်ွက်6မှာရှိတဲ့တောင်ကုန်းတွေပေါ်ကိုတက်ဖို့စ조사ခဲ့တယ်လို့မြို့အရှိတောင်ဘက်မှာရှိတဲ့စစ်ကောင်စီတပ်စခန်းကလည်း KNL တပ်သားတွေရှိတဲ့တောင်ကုန်းတွေကိုလက်နက်ကြီးတွေနဲ့စတင်ပစ်ခတ်ခဲ့ပါတယ်အဲ့ဒီနောက်စစ်ကောင်စီတပ်ဖွဲ့ဝင်200လောက်ကို KNL ကပိတ်ဆို့ထားတာကြောင့်စစ်တပ်ကပြန်မထွက်ဘဲမိုးလက်တနေခွဲလောက်မှာပစ်ခတ်မှုတွေရပ်သွားခဲ့တာပါဒီဇင်ဘာလ15ရက်နေ့ညနေ6နာရီခွဲလောက်ထိပစ်ခတ်မှုတွေပြင်းထန်လာတာကြောင့်တင်းရှောင်နေထိုင်ရနေရာအထိလက်နက်ကြီးတွေကျရောက်ခဲ့တယ်လို့လေးကေကောမှာလာရောက်တင်းရှောင်နေတဲ့စီဒီယံဝန်ထမ်းတဦးဖြစ်သူကိုမျိုးကိုခန်းကဒီဇင်ဘာလ15ရက်နေ့ည9နာရီခွဲလောက်မှာမြန်မာနိုင်ငံကိုပြောပါဗျာ။ညောက်ပိုင်းကတော့ဖြစ်တယ်ပြစ်တော်တော်ချင်းချင်းတူတူကတော့နှစ်ဖက်ပြန်ပစ်ခတ်ကြရတယ်သူကဘူးကတော့လက်ရှိကတော့နနေခဏကြီးခဏတစ်ချက်တစ်ချက်လိုက်ရလိုက်တယ်လည်းနဒီတန်တော့မနေ့ကကြားနေရခင်ဗျာကျွန်တော်တို့နေရာကိုပါကြားနေတာဟုတ်ဒီဇင်ဘာလ15ရက်နေ့ပြစ်ခတ်မှုတွေအတွင်းစစ်ကောင်စီတပ်ကက20နီးပါးတေဆုံးပြီး23ဦးဖမ်းမိကြောင်းလက်နက်ကင်တော်နိုင်လုံနေတဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှခေါင်းဆောင်တို့ကလည်းပြောပါတယ်အရာရှိအဆင့်ပါဝင်စစ်တပ်ကတေဆုံးတဲ့ရန်ရသူများပြနေတယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီး KNU ထံကနေအတည်ပြုတုံ့ပြန်ချက်မရသေးပါဘူးခင်ဗျာဒေသခံတွေမရှိတော့ဘဲတိုက်ပွဲတွေဖြစ်နေတဲ့၄ကီကောရက်ကွက်6နဲ့ရက်ကွက်3တို့ကို KNL တပ်တွေကနေမြေရှင်းလင်းရေးလုပ်ဖို့ရှိတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်မြန်မာနောက်အနေနဲ့ KNU တပ်မဟာ6တာဝန်ရှိသူတို့ဦးနဲ့ဗဟိုတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းပြန်လည်ပြန်လည်ဖြေကြားခြင်းတော့မရှိသေးပါဘူးတိုက်ပွဲဖြစ်စဉ်တွေကြောင့်ဒီကနေ့မနေ့ထိ၄ကီကောမြို့တင်တဲ့အနီးပတ်ဝန်းကျင်မှာရှိတဲ့ကျေးရွာတွေမှာနေထိုင်တဲ့စစ်ရှောင်နေတဲ့သူတွေဟာစုစုပေါင်း3000ကျော်ရှိသွားပြီလို့စစ်ပေးဆောင်အရေးကူညီပေးနေသူတွေကပြောဆိုခဲ့ကြောင်း KIC သတင်းမှာဖော်ပြထားပါတယ်စစ်တပ်ကအနာသိမ်းပြီးတဲ့နောက်အပြစ်ရဲ့လက်မှတ်ထိုးထားတဲ့ KNU နေမြေအားလုံးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေခဲ့ပြီးမက်စလာတွင်းမှာဖာပုံခရိုင်တပ်မဟာငါနေမြေမှာစစ်ကောင်စီတပ်ကလေရင်နဲ့ဘုံးကျက်တိုက်ခတ်ခဲ့တာကြောင့်ဒေသခံ3000ခန့်ဟာထွက်ပြေးခဲ့ရပါတယ်ခင်ဗျာ